มดบุนิกาชิมยังกะซาเกเรไทเอฟเอพลายเอป่วยสินตะป่วยอภิมะมาลูเยลัมพอนวอริยาอะเทนฮาพัตตาลองเอซีอะเทนเนชิมยังกะซาเกบายเอเชียนพัตตาลองเอซีอะเทนฮาไทลิ3อะเทนဖြစ်ပေမဲ့ลัมพอนวอริยาอะเทนဘက်ကိုပုံမို့ဖြစ်ကစားနိုင်ကြရကိုလည်းတွေ့ရပါတယ်ပွဲကစားချိန်5မိနစ်မှာမမောင်လင်ရဲ့ပေးပို့မှုကိုပြိုင်ပန်းနောက်ခံလူရှင်းထုတ်နိုင်ခဲ့ပါတယ်ပွဲကစားချိန်6မိနစ်မှာဘဲတောင်ပန်ကနေအတင်းပေါ်ရေးတန်ပေါ်မှုကိုမမောင်လင်ကအကောင်းဆုံးအဆုံးသတ်နိုင်ခဲ့ရတော့လန်ဖွန်ဝါရီယာအတင်းဦးဆောင်ကိုတတ်တင်ရရှိခဲ့ပါတယ်ပွဲကစားချိန်22မိနစ်မှာမမောင်လင်ရဲ့တန်ပေါ်မှုကနေအတင်းပေါ်ရဲ့ကန်သွင်းချက်ဒုတမဖမ်းယူနိုင်ခဲ့ပါတယ်။အင်းရှင်အတင်းရဲ့ကန်သွင်းချက်ကိုလည်းလမ်းပုံဒုတမလက်ဆွမ်းပြကာကွယ်နိုင်ခဲ့ပါတယ်။ပွဲကစားချိန်56မိနစ်မှာမမောင်လင်ရဲ့တန်ပေါ်မှုကနေအသင်းပေါ်ကိုပြိုင်ဖက်ကစားသမားကဥပရိပါကစားခဲ့တယ်ဆိုပြီးလမ်းဖွန်အသင်းပတ်နက်တီကံကွင်ရရှိခဲ့ပါတယ်အဆိုပါပနက်တီကိုအကောင်းဆုံးအဆုံးသက်ကလမ်းဖွန်ဝါရီယာအသင်းဒုတိယဦးဆောင်ကိုထပ်မံရရှိခဲ့ပါတယ်ပွဲကစားချိန်65မိနစ်မှာမမောင်လင်ကပြိုင်ဘက်ကစားသမားစီကဘောလုံးလူယူရမှကြမ်းတမ်းခဲ့တယ်ဆိုပြီးခွင်းလေတိုင်းကအဝါကက်ပြသလိုက်ပါပွဲကစားချိန်89မိနစ်မှာမမောင်လင်ဒဏ်ရာအနည်းငယ်ရရှိသွားတာကြောင့်လူစားလဲခဲ့ရပါနောက်ပိုင်းပွဲကစားချိန်မှာပတာလာအစီအတင်ချိပါကိုတကုတ်ပြန်လဲရရှိသွားခဲ့ပြီးပွဲအပြီးမှာတော့လန်ဖွန်ဝါရီယာအတင်းကနှစ်ကိုတကုတ်ဖြင့်အနိုင်ရရှိခဲ့ပါသည်အဆိုပါပွဲစဉ်မှာပြန်ပွဲရဲ့အလှည့်အပြောင်းပြုလုပ်နိုင်ခဲ့တဲ့မမောင်လေးဆိုတဲ့အကြောင်းကိုပြသပေးခြင်းဖြစ်ပါသည်တိရှိအားဖြင့်အတွက်အားလုံးကိုကျေးဇူးတင်ပါတယ်ရှင်